မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူအခွင့်ရေးကိုယ်စားလှယ်မစ္စတာကင်တာနာနဲ့လက်ဘရောင်းဒေသခံတွေဖေဖော်ဝါရီလ18ရက်နေ့ညနေပိုင်းကတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ဒီသတင်းကိုဒေါက်ခင်မင်းစောပေးပို့ထားပါတယ်ရှင်။လက်ဘရောင်းကျင်းဒီစီမံကိန်းဒေသတွေဖြစ်တဲ့ကန်ကုန်းဝမေးစဲတဲတုံအလဲတော်စတဲ့ကြေးရည်ကဒေသခံတွေနဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူအခွင့်ရေးကိုယ်စားလှယ်မစ္စတာကင်တာနာတို့မုံရမြုတ်ကဝင်းယူနေတဲ့ဟိုတယ်မှာတွေ့ဆုံပြီးလက်ရှိဖြစ်ပွားနေတဲ့လက်ဘရောင်းဒေတာကတောင်းဆိုချက်တွေနဲ့မပြေလည်မှုတွေကိုဆွေးနွေးခဲ့ကြပါတယ်။ဒီလက်ဘရောင်းတော်ကြီးကဒီမှာလေးကပတ်သက်ပြီးတာဝန်ယူမှုတာဝန်မယူမှုတွေအဲဒီတာဝန်ယူမှုမရှိတာတွေကိုကျွန်တော်အကုန်လုံးသင်ပြပြတာပေါ့နော်။သူကဘာဖြစ်လို့လဲဆိုတော့လက်ဘရောင်းတော်ကြီးနေ့ဒီမှာခဲ့ခြင်းကသာဆက်ပြီးတဲ့နောက်မှာပေါ့နော်။ကောင်းတဲ့ပေါ်တော်ရဲ့ကော်မတီအလုံးလုံးဝမလုပ်ဘူး။အလုံးလုံးဝမလုပ်ခဲ့တဲ့တက်တိုက်ခုခေထုတ်ပေါက်တာတွေကိုကျွန်တော်တို့ပြောပြတယ်။အဲဒါပြင်ပေါ့နော်ကျွန်တော်တို့ဒီဒီရကန်ရေပေါ်ပေါ့ဒီရကန်နဲ့ညီနိုင်သွင်းရဲ့မရှိပဲနဲ့ဒီရကန်နဲ့နေရာလေးတဲ့ဟိုအတင်းအာရမအာနာတုံးခိခပြီးတော့ဒီသူစုစုခတ်တာတွေလည်းကျွန်တော်တို့ရောက်ကြတယ်ရောက်ကြတာလားဆိုတော့ခုနကတော့ကျွန်တော်တို့ကအချိန်အများကြီးလည်းမရခဲ့တော့ကြတော့ပျော်အားနေတော့နေသွားတာပေါ့နော်လက်ဘရောင်းကျင်းဒီစီမံကိန်းနဲ့ပတ်သက်တဲ့အစီအခံစာတွေအပေါ်ဒေသခံတွေရဲ့သဘောထားကိုရှင်းလင်းပြပြပြီးအဲ့ဒီအစီအခံစာထဲမှာပါတဲ့အချက်တွေကိုလည်းအစီအခံစာဖော်ဆောင်ရေးကော်မတီကလိုက်နာဆောင်ရွက်ခြင်းမရှိကြောင်းအထောက်အထားတွေနဲ့တင်ပြခဲ့ပါတယ်လက်ဘရောင်းဒေတာထဲမှာပါဝင်နေတဲ့လယ်ဒီတိမ်ကြောင်းနေရာကိုခြေဟောင်းတာနာအဆောက်အဦဖြစ်တာထားလို့ကြောင်းလဲပြောကြားခဲ့တယ်လို့ပြင်းထန်မိလောင်တန်ရာရရှိခဲ့တဲ့ဥဋ္ဌိခညာနာကမိန့်ကြားပါတယ်။ကိုယုံကြည်ကိုပွေတံပိုးထားတဲ့အဖောက်အုံပြည့်စုံငယ်ငယ်ဘလောက်ဟောင်းအောင်ဦးနော်ဒါတမိုးစားရတာကိုအပြစ်မလုတ်စေခြင်းပဲနဲ့နေရာမပြောင်းစေခြင်းတာကိုဒါဦးဇင်းတို့ရဲ့အခွင့်အရေးလို့ပြောလို့ဒါကြောင့်ဒီနေရာကိုပဲထားပါဒါလူ့အခွင့်အရေးကြီးတောင်းတာပေါ့လက်ဘရောင်းဒေတာမှာဖြစ်ပွားခဲ့တဲ့အကြမ်းဖက်ဖြိုခွဲမှုကြောင့်ဒဏ်ရာရရှိခဲ့တဲ့တန်ဃာတော်တွေနဲ့ဒေတာကန်တွေရဲ့မင်းတင်လောင်တဲ့ဒဏ်ရာရဓာတ်ပုံတွေနဲ့အတူပြစ်ခတ်ခဲ့တဲ့မိလောင်မုံအခွန်ဓာတ်ပုံတွေကိုလည်းဒေတာကန်တွေကမစ္စတာကင်တနာကိုပေးအပ်လိုက်ပါတယ်မစ္စတာကွန်ဒါနာဟာပြီးခဲ့တဲ့ဖေဖော်ဝါရီလ13ရက်နေ့ကစလို့မြန်မာနိုင်ငံရဲ့လူ့ခွင့်ရေးတိုးတက်မှုအခြေအနေတွေကိုသတင်းတစ်ပတ်ကြာလည်လာမယ်လို့ထုတ်ပြန်ကြေညာထားပါတယ်ကျွန်မခင်မင်းဆိုပါရှင်